မင်္ဂလာပါရှင်ဒီနေ့မှာတော့တရုတ်ဟင်းလျာတစ်မျိုးဖြစ်တဲ့ကြက်ကိုးပေါက်ကြီးကျော်လုံနီလေးကိုမျှဝေပေးမှာဖြစ်ပါတယ်အရင်ဆုံးကြက်သားတွေကိုအနေတော်အတုံးလေးတွေလှီးပြီးတော့အရသာနေပါမယ်ရှင်စားအရသာမုံနဲ့ခရုစီကိုထည့်ပါမယ်ကြက်သားတွေအနူးမြန်အောင်လို့ရှလကာရီလေးအနှဲငယ်ကိုလည်းထည့်ပေးလိုက်ပါမယ်ရှင်ပြီးရင်တော့ပြောင်းခုံမိုးကိုထမင်းစားစုံနဲ့နှစ်စုံထည့်ပြီးတော့အရသာနှက်သွားအောင်နဲ့ပေးလိုက်ပါမယ်အကုန်လုံးနှက်သွားပြီဆိုရင်တော့အသားထဲကိုအရသာစိတ်ဝင်သွားအောင်လို့နာရီဝက်လောက်နှက်ထားပေးလိုက်ပါမယ်ရှင်တခုတတိထားရမှာကကြက်သားကိုဆေးတဲ့အချိန်မှာရေစင်အောင်လို့တိတ်ချလေးညှစ်ပေးပါနော်မဟုတ်လို့ရှိရင်ရေတွေကြံပြီးတော့ကြက်သားကြော်တဲ့အချိန်မှာအဆင်မပြေဖြစ်တယ်လို့ပါရှင်ကြက်သားနှစ်ထားတော့မှအဓိကပါဝင်ပစ္စည်းတွေဖြစ်တဲ့ငရုတ်ပွားပန်းကော်ဖီနဲ့ကြက်တော်နီကြက်တော်မြိတ်ဂျင်းနဲ့ကြက်တော်ဖြူတွေကိုအစင်သိလာလီထားပေးလိုက်ပါမယ်ပြီးရင်တော့ပြောင်းကော်မို့ထမင်းစားစွန်းတစွန်းနဲ့တဝဲစားနဲ့အရသာမို့ခရုစီပဲငံပြားရဲ့အနောက်ငရုတ်ကောင်းမို့နဲ့ရေကိုထည့်ပြီးတော့ရောမွေထားပေးလိုက်ပါမယ်ပါဝင်ပစ္စည်းအားလို့အစေသိဖြစ်ပြီဆိုရင်တော့အရင်ဆုံးငရုတ်သီး6လေးကိုမီအေးအေးလေးနဲ့အရင်ကြော်ပေးလိုက်ပါမယ်ရှင်အနံလေးမွေးလာပြီးတော့အယောင်လေးကလည်းပြောင်းလာပြီဆိုရင်တော့ဆက်ထုတ်ထားလိုက်ပါမယ်ငရုတ်သီးကြော်ထားတဲ့စီတဲကိုပဲအရသာနယ်ပြီးတော့နှက်ထားတဲ့ကြက်သားလေးတွေကိုထည့်ကြော်ပါမယ်ရှင်ကြက်သားတုံးလေးတွေလည်းအရောက်ပြောင်းလာပြီးတော့အပေါ်ရန်အသားလေးတွေတင်းတင်းမာမာလေးဖြစ်လာပြီးဆိုရင်တော့ကြက်သားလေးတွေကိုဘေးကိုကပ်လိုက်ပါမယ်ပြီးရင်တော့အစင်သင့်လီထားတဲ့ဂျင်းနဲ့ကြက်တောင်ဖြူကိုထည့်ကြော်ပေးပါမယ်ရှင်အနံလေးတွေမွေးလာပြီဆိုရင်တော့ကြက်သားလေးတွေနဲ့ရောပြီးတော့အားလုံးနှက်သွားအောင်လို့မွေထားပေးလိုက်ပါမယ်ပြီးရင်တော့အသီးအရွက်တွေထဲမှာနူးဖို့ခဲ့တဲ့ပန်းကော်ဖီကိုအရင်ဆုံးထည့်ကြော်ပါမယ်ရှင်1 မိနစ်လောက်ကြော်ပြီးသွားရင်တော့ကြက်သွန်မြေကလွယ်လို့ကြံတဲ့အမဲတွေအကုန်လုံးကိုထည့်ပြီးတော့ကြော်ပေးလိုက်ပါမယ်1 မိ
နည်းလောက်ထပ်မွေပေးပြီးသွားရင်တော့ခုနကအသစ်ဖြောထားတဲ့ sauce အရည်တွေကိုလောက်ထည့်ပြီးတော့ရောမွေပေးလိုက်ပါမယ်ရှင်ဒီနေရာမှာအရသာအပေါ့အငံမြည်ကြည့်ပြီးတော့ကိုယ်စိတ်ကြိုက်ပြင်ဆင်နိုင်ပါတယ်နော်ကျမကတော့အရသာလေးတွေလိုနေသေးတဲ့အတွက်ထပ်ထည့်လိုက်ပါတယ်ရှင်ပြီးရင်တော့အလွန်ဆုံး9မိနစ်လောက်ထပ်မွေပြီးတော့ကြော်ထားတဲ့ငရုတ်သီး6နဲ့ကြက်သွန်မြေလေးကိုထည့်ပေးလိုက်ပါမယ်ဒီနေရာမှာတီဟိုစစ်ရှိတဲ့သူတွေကတီဟိုစစ်ထည့်ပေးပါနော်ကျမစီမှာကတီဟိုစစ်မရှိတာနဲ့မထည့်ဖြစ်လိုက်ပါဘူးရှင်အသီးအရွက်တွေထည့်ပြီးတော့အလွန်ဆုံး9မိနစ်လောက်သာမှွေပေးပါနော်ဒါမှသာကြော့လေးနဲ့စားလို့ကောင်းပါပါအဲ့ဒီတဲ့ပို့ချသွားလို့ရှိရင်အသီးအရွက်တွေကနူးလွန်ပြီးတော့စားလို့မကောင်းပါဘူးရှင်ကဲအခုဆိုရင်တော့ဆိုင်တွေမှာဈေးကြီးပေးဝယ်စားရတဲ့ကြက်သားနဲ့ကြော်တဲ့ကိုးပေါက်ကြီးကြော်လေးရပါပြီရှင်ကြက်သားနေရာမှာဝက်သားဒါမှမဟုတ်ငါးနဲ့ပစွန်စတဲ့ကိုကြိုက်နှစ်သက်တာလေးတွေကိုလည်းအစားထိုးချက်လို့ရပါတယ်နော်ကျမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်